အိန္ဒိယနိုင်ငံကက်စပီးယားဒေတာပေါ်ဝါမှုခေမှာကက်စပီးယားအစွန်ရောက်တွေကအိန္ဒိယ၁စစ်တပ်ရဲ့ကင်းအဖွဲတပ်ဖွဲ့ကိုတိုက်ခိုက်ခဲ့ပြီးနောက်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ဒေသခံရဲအဖွဲတို့ပူးပေါင်းပြီးအစွန်ရောက်တွေကိုလိုက်လံရှောက်ဖွေတဲ့စစ်ဆင်ရေးတစ်ခုကိုဩဂတ်စ်လ၁၀ရက်နေ့ကပြုလုပ်ခဲ့ပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ9ရက်နေ့ညပိုင်းကကက်စပီးယားဒေတာကစတူဂန်ရွာကလေးမှာအိန္ဒိယ၁စစ်တပ်ရဲ့အမှတ်၄၀၄ရိုင်ဖယ်တပ်မှလက်ကင်တခုဟာအစွန်ရောက်တွေရဲ့ပြည်ကတ်တက်ခဲမှုနဲ့ယင်ဆိုင်ခဲ့ရပါတယ်။အစွန်ပါတိုက်ခိုက်မှုပြီးမှအာနာပိုင်းတွေကပေါ်ဝါမှာ နိုင်ငံကအင်တာနက်ဆက်သွယ်မှုတွေကိုပိတ်ထားခဲ့ပါတယ်။တိုက်ခိုက်မှုအတူမှာအိန္ဒိယစစ်တပ်လက်ကင်ကပြစ်ခတ်မှုကြောင့်ပါကစ္စတန်နိုင်ငံမှာအခြေဆိုင်တဲ့အစိုးရတပ်ဖွဲ့ဖြစ်တဲ့ lashcar timer တက်ဖွဲကအစုံရောက်ကောင်းဆောင်တူဖြစ်တဲ့ဥမာကိုအသေးပြက်ခတ်ဖမ်းဆီးရမိခဲ့တယ်လို့ rider တင်ထာနာကဖော်ပြခဲ့ပြီးတက်မရောဘကအကြအစုံရှိမရှိကိုတော့သတင်းထုတ်ပြန်ခြင်းမပြုခဲ့ပါဘူးအဲဒီတိုက်ခိုက်မှုလုံဆောင်သွားတဲ့အစုံရောက်တွေကိုအိန္ဒိယစစ်တပ်ကဆက်စင်ရေးတစ်ခုလုံဆောင်ခဲ့ပြီးလိုက်လံရှာဖွေလဲရှိပါသေးတယ်။တစ်ချိန်လုံးမှာပဲခရိုင်ရဲတပ်ဖွဲ့ကကက်ရှမီးယားဒေတာကအကြီးဆုံးအစုံရောက်သဘောင်အဖွဲဖြစ်တဲ့ ဖေ့စ်ဘွတ်မှာကြားတဲ့အဖွဲကမြေရောက်လှူရှားသူတုံးကိုဖန်ဆီးခဲ့ကြအောင်အာနာပိုင်တွေကတည်င်းထုတ်ပြန်ခဲ့ပြီးဖန်ဆီးရမိတဲ့မြေရောက်လှူရှားသူတုံးဟာဒေသရဲမှလူငယ်တွေကိုလိုက်လံစီးယုတ်တဲ့တောင်းဝင်ယူထားသူတွေဖြစ်ကြောင်းအာနာပိုင်တွေကပြောဆိုခဲ့ပါတယ် အစိုးရဟစ်ပူမှုကြဟတဲ့အဖွဲဟာကက်ရှမီးယားဒေသကပါကစ္စတန်အုပ်ချုပ်မှုဒေသအတွင်အခြေစိုက်တဲ့အစိုးရအဖွဲဖြစ်တယ်လို့ရိုက်တာသတင်းဌာနကဖော်ပြခဲ့ပါတယ်။ပြီးခဲ့တဲ့လအနေငယ်ကစတမီကက်ရှမီးယားဒေသမှာအစိုးရအဖွဲတွေကအကြမ်းဖက်လှုပ်ရှားမှုတွေပုံမုံလှောက်ဆောင်လာပြီးအိန္ဒိယစစ်တပ်လုံခြုံရေးအဖွဲဝင်တွေနဲ့ရဲအဖွဲတွေကိုတိုက်ခိုက်မှုတွေတရဆက်ပြုလုပ်လာခဲ့ပါတယ်။ပြီးခဲ့တဲ့နှစ်လအတွင်းအိန္ဒိယစစ်တပ်မှအစိုးရတပ်ုံများစွာကိုပြစ်ခတ်ဖန်ဆီးခဲ့ပြီး အဲ့ဒီတွေထဲမှာဟစ်ပူမူဂျာဟဲ့တဲ့အဖွဲ့ကထိတ်တန်းခေါင်းဆောင်တွေပါဝင်ပါတယ်လို့အာနာပိုင်တွေကပြောဆိုခဲ့ပါတယ်ကက်ရှမီးယားဒေသကပါကစ္စတန်အုပ်ချုပ်မှုဒေသတွေမှာပါကစ္စတန်အစိုးရကအစိုးရတပုံတွေကိုလက်နက်တက်ဆင်ပြပြီးစစ်ပညာတွေသင်ပေးကနေဆက်စီးတစ်လျှောက်ထောက်ပံ့မှုတွေပြုလုပ်နေတယ်လို့အိန္ဒိယအစိုးရကစွပ်စွဲထားခဲ့ပြီးပါကစ္စတန်အစိုးရကငင်းဆန်ပေးချထားခဲ့တယ်လို့ရိုက်တာတင်ထံဌာနကပြောဆိုခဲ့ပါတယ်အိန္ဒိယဟာပါကစ္စတန်အစိုးရနဲ့ Ness data တခြားမှာတင်းမှောက်မှုတွေရှိနေတယ်လို့လက်တလုံးမှာလည်းအခြားအိနှင်းချင်းနိုင်ငံတနိုင်ငံဖြစ်တဲ့တရုတ်နိုင်ငံနဲ့လည်း Ness မှာပြိပက္ခတွေဖြစ်ပေါ်လျက်ရှိနေပါတယ်လို့ Rider တင်ထဏာကဖော်ပြရေးသားခဲ့ပါတယ်။